အားလုံးမင်္ဂလာပါကျွန်တော်ရဲ့မြန်မာ knowledge BD channel လေးရဲ့နေကြည့်စုလိုက်ပါတယ်ခင်ဗျာโอเคကျွန်တော်ဒီနေ့ညပြောပြပေးမယ့်နေ့လေးကတော့ပုံလေးတို့တစ်ချက်ကြည့်လိုက်အောင်เนาะโอเคအဲ့ဒါလေးကဗားလေးဖြစ်မလဲဆိုတော့ကာကျွန်တော်ဒီမှာမှာဟင်းတော့ဒါမူရင်းပုံလေးဖြစ်ပြီးတော့ဒါကတော့ကျွန်တော် paste အားနဲ့လောက်ထားတာပါโอเคဟုတ်ပြီဒါကတော့ snack scene လောက်တာဟမ်ဒီနေ့ညပြောပြပေးမှာကတော့ကျွန်တော်ပို့ကြိုက်တာလေးရတဲ့ဒီ snack scene လောက်ထားတဲ့ပုံလေးပေါ့เนาะဒီ paste အားတော့နည်းနည်းလေးဘယ်လိုရမလဲ เอออย่างยื่นตัวเลยบ่เนาะโอเคอะแล้วซะโลษရှင်จึนดีกองเลโหดีนี่จะมาเปล่าๆกันဖြစ်ပါတယ်สแนปซียังเหลือกูไปโอเคจึนเราอะแล้วซะโลษရှင်จึนปုံจั้นเลโอยินจิเลยหาวเนาะจึนเยปုံจั้นเลพาโลมะเลสรอกค่ะปုံจั้นงาโอเคจึนดีนึกขุရှင်ยาบีอืมซอรี่ดีตะขุရှင်ยาบีดีกองเลก็จึนมะเนชาทาได้บ่เนาะโอเคอะแล้วซะโลษရှင်ดีวิดีโอนี้ไม่สะเกมาจึนโนแชนเนลยาเต็งทาได้วิดีโอนี้ดิโกอัพไปจะบ่าวโหลดาวโซရှင်มาเดโอเคอะแล้วซะโลษရှင်จึนสแนปซีเดโอตะเฉวนเลยเอา ပြင်းလေအရပေါင်းလေးကိုနှိပ်ပါပြီးလို့ရင်ကျွန်တော်တို့ဒီမှာဟိုပါဘောနော်ဟို Facebook ကနေပြီးတော့ပုံလေးတစ်ပုံယူလိုက်မှာပေါ့โอเคဒီပုံလေးပါ Nice ဒါပထမဆုံးပုံလေးပါပထမဆုံးနေဒီပုံလေးကိုယူလိုက်ပါပြီးရင်ဒီ2ဆိုရဲထဲဝင်လိုက်ပါပြီးရင်ကျွန်တော်တို့ဒီမှာ detail ဆိုတာလေးရှိပါတယ်အဲထဲလေးဝင်မယ် detail ဆိုတာလေးကိုကျွန်တော်ဒီမှာနော်อืมဒီကောင်းလို့နေနေတင်လိုက်ပြီးလို့ရင်ကျွန်တော်ရှာပန်းနေ ဒီကောင်လေးကိုကျွန်တော်ဒီမှာเนาะ net တင်မှာเนาะอืมကျွန်တော်တော့ဒီလောက်ထားပါတယ်โอเคအဲ့ဒါဆိုရင်ဒီအရေပြည့်ရင်မန်ချီလေးပြေးလိုက်โอเคဒီလောက်ရပါပြီဒီလောက်ရပြီဆိုရင်ဒူးရဲဝင်မှာမယ်ဒူးရဲဝင်ပြီးတော့လို့ချင်ဒီမှာ D R A M A drama ဆိုတာလေးကိုရွေးပါမယ်ပြီးလို့ချင်ဒီမှာ1 2 3 4 5ဒီမှာเนาะကိုကြက်ရဲဒီဇိုင်းကိုရွေးပါကိုကအနက်ရောင်ဓာမျိုးအမောင်ကြတာကြိုက်ရင်အမောင်ကြတာရွေးပါเนาะโอเคကျွန်တော်တော့2ကိုရွေးပါတယ် ပြီးရင်ကျွန်တော်ဒီမှာအောက်ကနေ situation ကိုကျွန်တော်ဒီမှာနည်းနည်းတင်လိုက်ပြီ။ပြီးရင်ဒီကောင်းလေးကိုကျွန်တော်ဒီမှာဒီမနောဒါမျိုးဒီကောင်းကိုကျွန်တော်နည်းနည်းလေးတင်လိုက်ပြီ။ပြီးရင် situation ကျွန်တော် situation နည်းနည်းဝါမေဆိုရင်ကျွန်တော်ဒီမှာဒီလောက်လောက်ထားမယ်။ Okay အမှန်ကြီးလေးပြေးလိုက်။ဒါဆိုရင်ဒိုလေးဖြစ်သွားပြီ။ငွေရင်းပုံအင်းဒါပြင်ထားတော့ပုံ Okay အဲဆိုရှင်မျက်နှာလေးဖြူလာပြီ။ Nice အဲ့ဒါဆိုလို့ရှင်နောက်တစ်ဆင့်အနေနဲ့ကျွန်တော်ဒီမှာဝေထဲဝင်မလဲဆိုတော့ ဘောနော VINDIG VANDY ဆိုတဲ့အဝင်ပါမယ်။ Vandy ဆိုတဲ့မှာ number 1 2 3 4 5 6 7 8 9 10 11 12ပေါ့နော်ကျွန်တော်12ခုရှိမယ်။12ခုထဲမှာကိုကဘဲရောင်ကိုကြိုက်တယ်လဲဆိုါလေးကိုဟိုကြည့်ကြပါဘောနော။ကျွန်တော်ကတော့နံပါတ်9လေးကိုရွေးပါတယ်။96နေရသိတ်တော့မကွာအောင်ဒါမဲ့အယောင်ကြီးရတော့ပြောင်းသွားတယ်နော်။ Okay အဲ့ဒါဆိုရင်နံပါတ်9ရွေးတယ်။ရွေးပြီးတော့လို့ရှိရင်ဘာလို့မှမလဲဆိုတော့ဒီမှာ situation ကိုဟိုအရရရှိတယ်နော်။ အဲ့ဒါဆိုလို့ရှိရင်ပထမဆုံးအနေနဲ့ brightness glue ကိုနည်းနည်းလေးကျွန်တော်တင်လိုက်မယ်ပြီးလို့ရှင်ကျွန်တော်ဒီ situation situation ကိုကျွန်တော်နည်းနည်းလေးဒီမာတယ်ပြီးရင်းဒီကောင်းကိုကျွန်တော်ဒီမှာညာဘက်ကိုအဆုံး၄ပို့ပါတယ်ပြီးရင်းဒီကောင်းလေးဒါလေးကိုလည်းကျွန်တော်တို့ဒီမှာအဆုံး၄ရှော့လိုက်ပါတယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်ဘေးအနားလေးတွေဟာမဲသွားပါပြီဘေးနားလေးတွေမဲသွားအောင်အံချီလေးပြီးလိုက်ပါโอเคဒီဒစ်စင်ရောက်ပါပြီဒီဒစ်စင်ပြီးလို့ရှင်နောက်တစ်စင် နောက်တစ်ဆင့်ရတော့အရန်ကိုစမှုဖြစ်ပါတယ်အဲ့တော့ celebrity ဆိုတဲ့ theme ဒီနားလေးကိုထောက်ပြီးတော့အလေးအောင်လေးတိုးလိုက်တာဘောတော့แน่ๆလေးတိုးလိုက်မယ် situation လေးကိုแน่ๆလေးတိုးလိုက်မယ်ဒီနားလေးကြီးဝါးတာပြီโอเคအဲ့ကျွန်တော်ဒီမှာဒီနားလေးရောက်သွားပြီရောက်သွားပြီဆိုလို့ရှိရင်ဘာလို့မလဲဆိုတော့တူးတဲ့ဝင်ပါမယ်10 image ဆိုတဲ့ theme ကျွန်တော်ဒီမှာကျွန်တော် highlight တွေ shadow တွေရှင်းမှာပေါ့နော်โอเคအဲ့ဒါဆိုရင် shadow ကိုဝင်သွားမယ် shadow ကိုကျွန်တော် show ပါတယ်နော် show တယ် High light. High light y y are, highlight highlight ဆိုတော့ကျွန်တော်ဒီမှာအလင်းအရောင်များတဲ့နေရာလေးပေါ့နော်အဲလိုရှင် highlight ကိုကျွန်တော် short ချမယ်ပြီးလို့ရှင် situation ကျွန်တော် situation ကို short ပါတယ်ပြီးလို့ရှင် contrast contrast ကတော့ဒီမှာကကျွန်တော်ဒီမှာနည်းနည်းလေးတင်လိုက်တယ်โอเคရပြီ brightness brightness ကိုလည်းကျွန်တော် short လိုက်ပါတယ်ဒီကောင်ကိုကျွန်တော်ဒီမှာ warm ဆိုတာလေးကိုကျွန်တော်ဒီမှာ short ပါမယ်โอเคအမှန်ကြီးလေးပြလိုက်ပါဒါဆိုလို့ရှင်ဒါကမူရင်းပုံဒါကကုပုံလေးပေါ့နော်โอเคအဲ့ဒါဆိုလို့ရှင်ဒီဟာလေးကိုထောက် ဒီကောင်းလေးကိုထောက်ပြီးလို့ရှိရင်ကျွန်တော်ဒီမှာ view A လေးဆိုတာလေးကိုထောက်လိုက်မယ်ပြီးရင်ဒီကောင်းလေးကိုနှိပ်ဒီလေယောင်ပုံလေးကိုထောက်โอเคတို့လေးရောက်သွားပြီရောက်သွားပြီဆိုတော့เนี่ยကျွန်တော်ဒီမှာဒီเบေး2ကိုကျွန်တော်100 100နဲ့ပဲကျွန်တော်ဝိုက်လိုက်ပါမယ်အဲဒီနားလေးရောက်တာနဲ့အမြီးอ่ะကျွန်တော်ဘာလို့อ่ะမလဲဆိုတော့85နဲ့ဝိုက်ပါမယ်โอเคလူနားလေးရောက်လို့ရှိရင်50လောက်နဲ့ဝိုက်လိုက်ပါ ဒီဗီဒီယိုတော okay, ့မကြည့်သင့်လေဘောနော်โอเคနားလေးရတော့100လောက်ထင်ကြီးချလိုက်85လောက်နဲ့ပြန်ဝယ်လိုက်အရင်းကြီးမလင်းအရင်းကြီးမမှောင်ဘောနော်ဒီပုံစံမျိုးပါပဲ โอเคยาပါပ okay, ြီเดี๋ยวဒီနားလောက်ကိုကျွန်တော်ဒီလောက်လောက်ရပြီဆိုတော့ရှင်ဘေးပောင်လေးတွေကိုပြန်ပြီးတော့ဝိုင်းမှာပေါ့နော်နားကြီးရတော့ကျွန်တော်ခြာခြာလိုက်ပေါ့တရားနေပို့ပြီးတော့ပုံငါစမှုဖြစ်တာပေါ့နော် ကြည့်ပြီးလို့ရှိရင်အမှန်ကြီးလေးပေးလိုက်ပါဒါဆိုလို့ရှိရင်လိုလေးရသွားပြီရသွားပြီဆိုလို့ရှိရင်ဘတ်တချယ်ဆုံမယ်ပြီးရင်ဒူးတွေမှာကျွန်တော် double exposure ရှာတဲ့ဝင်ပါမယ်ကျွန်တော်ဒီပုံလေးကိုယူမယ်ပေါ့နော်ပုံလေးယူမယ်ပုံလေးယူမယ်ဆိုလို့ရှိရင်ဗားလေးဆို download ထဲမှာကျွန်တော်ပုံလေးယူလိုက်မယ်ပြီးလို့ရှိရင်အလေးအလေးကိုနေ light light ဆိုရလေးယူမယ်နော်ပြီးရင်ကျွန်တော်ကိုကြက်တဲ့နေရာလေးကိုချိန်ပါကိုထိုက်တဲ့နေရာလေးကိုချိန်ပြီးရင်ကျွန်တော်ဒီမှာနောက်ထပ် light sorry အ okay, ဲ့ဒ okay, no? ီပုံကြီးလောက်အောင်ပါပြီးရအမှန်ကြီးလေးပြေးလိုက်ဒီကောင်းနေ view a လေးထဲမှာဒီကောင်းကိုသွားဒီကောင်းလေးမှာကျွန်တော်ဒီမှာဒီအရလေးကိုနေโอเคကျွန်တော်အောင်နာလေးဖြတ်လိုက်တယ် Okay เนาะလောက်ရလာပြီရလိုက်ဆိုရင်မှန်ကြီးလေးပြေးလိုက်ပြီးရဘတ်တချယ်ဆုပ် double exposure လေးမှာပဲခုနားလေးကိုရမ်းယူလိုက်မယ်ချုံလိုက်မယ် ပြီးရင်ကျွန်တော okay, ် like မှန်ကြီးလေးပေးလိုက် view ဒီထည့်ထောက်သွား view ဒီထည့်ထောက်ဝင်ဒါပဲရေပေါ်ချာလေးထောက်အလေရလေးထောက်ပြီးရင်ဒီကောင်းလေးထောက်ရှင့်မယ်โอเคလောက်ရပါပြီရပြီဆိုလို့ရှိရင်မှန်ကြီးလေးပေးလိုက်ပြီးလို့ရှိရင် back trail double h4 ရှာတဲ့ဝင်ဒီကောင်းလေးကိုပြန်ထောက်ပုံလေးကိုပြန်ယူနောက်မှာတုံးထည့်မယ်ဒီမှာ light အမှန်ကြီးလေးပြေးလိုက်ပါဖြိုးရှင်ဒီထည့်ကိုဝင်ဖြိုးရည်တွေထည့်ကိုသွားဒါလေးကိုထောက်အလဲရလေးနေဟင်းညဒီကောင်းကို -0 ठी ရွှေဘေးနာလေးတွေကိုဖြောက်လက်ကလေးကိုဖြောက် okay เนาะပြီးရင် manji le pii lai oh ပြီးလို့ရှိရင်တော့ဒီကောင်းလုံးပဲဆုပ်ဒါပဲ exposure ထဲမှာပဲပုံလေးကို you ဒီကောင်းလေးကိုຖောက်อืมນະຫຼောက်ເທົເອົາແມະເທໃສ່ໄດ້ລົດຊິມဒီကောင်းလေးကိုຖောက် like manji pii lai you edit ແທ້ເອົາဝင်ဒီແທ້ເອົາຕົວ double exposure လေးကိုຖောက်อืมဒီကောင်းလေးကိုပြန်ຖောက် โอเคยาบีန okay, no, ောက်ထပ no. ်ပုံထည့်ခြင်းသေ mm. hi, like, းရောထပ်ပြီ wa, းတော ma, ့ add light ပေ li ါ o, ့เนาะဒီမှာ add light ပြီးရင်ဒီကောင်လေးเนี่ย add ပုံလေးကိုထည့်อืมပြီးရင် light မှန်ကြီးလေးပြီးလိုက်ဒီခြေကိုပြန်သွား view ကြီးဒီခြေမှာဒီကောင်လေးကိုအလှလေးနှိပ်ဒီကောင်လေးကိုထောက်ပြီးတော့ โอเคยาပါပြီครับพี่เนาะဒီမှာอืมပုံလေးအရင်ကိုစုမှုပြထွားပါပြီโอเคပြီးလို့ရရှင်တော့ဒီ color လေးခြင်ရင်လဲခြင်ဦးဗောနောကျွန်တော်ဒီမှာ situation လေးတွေထပ်တင်လို့ရတယ်လို့ကျွန်တော် situation တင်လိုက်ခါနေဒီမိဘအยาวတက်လာမယ်လူရဲ့အยาวတက်လာမယ်ဗောနောအဲဒါဆိုရင်လည်းတိုးပေးလိုက်โอเคအဲဒါဆိုရင်ပြီးเนาะအမှန်ကြီးလေးပြီးလိုက်ဗောနောပြီးရင်တော့ save မယ်ဆိုလို့ရင်တော့ export โอเคยาครับโอเคဒီနေ့ညလာလေးလောက်ပါပဲကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြလို့ပရိသတ်တော်ချင်တဲ့ယောက်ချီးစည်တိုင်းကောအထူးအထူးကျေးဇူးတင်ရှိပါတယ်နောက်ထပ်နောက်ထပ်ကျွန်တော်ရဲ့ဗီဒီယိုမှာလည်းပြန်လဲဆုံတွေ့ကြမှာဒီရက်ခင်ဗျာဗီဒီယိုလေးတွေကိုကြိုက်လိုက်တယ်ဆိုလို့ရှိရင် Like and Share လေးကူညီပေးကြပါလောက်တောင်း xin ပါတယ်အားလုံးပဲအဆင်ပြေကြပါစေဗျာအားလုံးပဲ good night ပါ